Hello CIA BB family မိသားစုတွေအားလုံးပဲမင်္ဂလာနေ့လေခင်လေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ထုတ်စံနိုင်မဲ့ကြိုဆိုလိုက်ပါတယ်ဒီနေ့အောက်တိုဘာလ26ရက်နေ့ရဲ့နေ့လယ်ပိုင်းသတင်းတွေကိုတင်ဆက်ပေးပါမယ်နော် Okay ကျွန်တော်တို့ဒီနေ့လယ်ခင်းမှာတော့လူရီတူရှင်သတင်းတွေမဖတ်ပြတော့ဘဲနဲ့သတင်းဗီဒီယိုတစ်ခါတည်းတွားလိုက်မယ်နော် Okay ကျွန်တော်ပထမအဦးဆုံးသတင်းဗီဒီယိုနေ့ပေါ့နော်ပိုးဤနေမျိုးစဉ်ပြောထားတဲ့သတင်းလေးကိုကျွန်တော်နားထောင်အောင်ဖြစ်ပါတယ်အဲ့တော့ဦးတန်းရွှေရဲ့တမတ်ဟောင်းဒီဒေါက်တာနေဆိုးမောင်ကိစ္စနဲ့ပတ်သက်ပြီးပေါ့နော်သူအပိုင်းကနေပြောထားတဲ့ဟာလေးရယ်တခြားသတင်းလေးကိုကျွန်တော်နားထောင်မှာဖြစ်ပါတယ်နော်ပြီးဆိုတော့ဒီဒေါက်တာနေဆိုးမောင်ကိစ္စနဲ့ပတ်သက်ပြီးထပ်ပြီးပြောထားတဲ့ကြုံရင်းဗီဒီယိုရယ်တခြားဗီဒီယိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အရင်ဆုံးဘိုးကြီးနေမျိုးစဉ်ဘာတွေပြောထားလဲဆက်တော့နားထောင်ကြည့်လားဟုတ်တယ်အတွေးပေါ်စီခြင်းလို့ဖြစ်ပါတယ်အခုဦးတန်းရွှေရဲ့တမဟောင်းဒေါက်တာနေဆိုးမောင်ဘုံမူကြီးဟောင်းဒေါက်တာနေဆိုးမောင်ကိုဖမ်းဆီးပြီးတော့ဘလို့မှမသက်ဆိုင်တဲ့ပညာချက်ထွက်ပေါ်လာတာဟာအားအသင့်ပဲဖြစ်ပါတယ်ဒေါက်တာနေဆိုးမောင်ဟာဒေါက်တာဇော်မြင့်မောင်ကိုမတရားသဖြင့်ရဲဆဲဆဲဖမ်းဆီးချုံနှောင်ပြီးတော့စိတ်ကူးခွင့်တော်မပေးမြင့်တက်ပြီးကွဲလွန်သွားတဲ့အပေါ်မှာ나ကြီး1နဲ့ခြေခွဲမှုနဲ့ post လေးတွေ Facebook မှာရေးပါတယ်လူရေးတဲ့အရေးသားကလည်းလုံးဝလူသားစိတ်ရှိသောသူတိုင်းလက်ခံနိုင်တဲ့ရေးသားပါပဲနောက်ဘဝမှာလာလူပြန်ဖြစ်ခဲ့ရင်လူကိုလူလိုဆက်ဆံတဲ့နိုင်ငံမှာလူပြန်ဖြစ်ခွင့်ရပါစေဆရာပေါ့ဒါလူကိုလူလိုဆက်ဆံမှာခွင့်ရတဲ့ဆိုတဲ့စကားလုံးဟာလူမဟုတ်တဲ့မိစားတွေအတွက်တော့အင်မတန်နာကြီးစရာပါပဲ။ဟုတ်ဒီ post တစ်ခုအတွက်ကြောင့်လူကိုလူလိုဆက်ဆံတဲ့နိုင်ငံတကာမှာလူပြန်ဖြစ်ပါစေဆိုတဲ့ post တစ်ခုကြောင့်ဒေါက်တာနေဆိုးမောင်ဘုံမူကြီးဟောင်းဒေါက်တာနေဆိုးမောင်ကိုဖက်စစ်မိစားမင်းအောင်လိုင်အုပ်စုကဖမ်းဆီးလိုက်တာဖြစ်ပါတယ်။အဲ့တော့ကံကြမ္မာရဟတ်တပတ်လေဘူးအတွက်ကိုပြီးခဲ့တဲ့လွန်ခဲ့တဲ့နှစ်ပေါင်း20ကျော်အစိတ်ကဖြစ်ခဲ့တဲ့ဆောက်လိုင်းရေးတပ်ဖွဲ့ကြီးဖျက်သိမ်းပြီးတဲ့နောက်အာနာရှင်ကြီးဦးနေဝင်းရဲ့မြေးတွေကိုဖမ်းဆီးထိန်းသိမ်းပြီးတဲ့နောက်အာနာရှင်ကြီးဦးနေဝင်းဘလို့ညိုးငယ်တိမ်ငယ်စွာနဲ့ကွယ်လွန်ပေဆုံးသွားခဲ့တယ်လေသူ့ကိုချက်ချင်းနေချင်းပြီးတကြိုပြီးအယိုးပြတော်မြစ်ထဲဘလို့မျောချခဲ့လေဆိုတဲ့ဖြစ်စဉ်များဟာကံကြမ္မာရဟတ်တပတ်လည်နိုင်လာတဲ့အနေအထားရှိနေပါတယ်ခုဒါဆိုရှင်ဦးနေဝင်းမြေးတွေကိုဖမ်းခံရတယ်လို့မျိုးအခုဒေါက်တာနေဆိုးမောင်ပါဝင်ကျွန်တော်အနေနဲ့တွက်ချက်မိတာကတော့ကိုနေရွှေသွေးအောင်တော်မှမကြခင်ဖမ်းဆီးခံရနိုင်တဲ့အနေအထားမျိုးကျွန်တော်ခံမှန်းနေမိပါတယ်ဘာလို့လဲဆိုတော့ဖက်စစ်မင်းအောင်လိုင်ဟာသူ့မွေးတဲ့မြောက်သူ့ပြန်6ခတ်၆ခံခဲ့ရလားသူတို့တိုင်းမှုဒူတိုင်းမှုကာလတုန်းကဦးတန်းရွှေရဲ့တမီးတွေကိုအလွန်စွာမှเนาะအောက်ကျနောက်ကျခံပြီးတော့ဒူးထောက်ပြီးတော့တကယ်ဗရေတရစ်ဘင်းရတပားလို့ခါစားပြီးတော့မှဒီယာဒူးကိုရောက်အောင်ကြိုးစားလာခဲ့တဲ့ပုံမှာတနည်းနည်းကလေသားချေမယ်ဆိုတဲ့အတွေ့မင်းအွန်လိုင်းလို့ဖက်စစ်ဘလို့ရဲတာဘာမှမရှိဘူးဆိုတော့မိစ္ဆာအင်မတန်မှဒရိုင်းနုံးတူပြီးလုံးမဘီလောင်တိုင်းတွင်းနေတဲ့လူမိုက်စိတ်ထဲမှာမတွေးဘူးလို့ပြောလို့မရနိုင်ပါဘူးဆိုတော့သူအနေနဲ့ကြိတ်ပုံးကြံစီပြီးတော့တရုတ်တန်တမန်တွေတရုတ်ရရှိကြီးတန်းတွေလာစဉ်ကသူ့ကိုမတွေ့ဘဲနဲ့အာနာရှင်ဟောင်းဦးတန်းရွှေကိုပဲအလေးထားပြီးတွေ့သွားခဲ့တာဒီအညိုးအတေးတွေသူအရန်ကြီးတဲ့မင်းအောင်နိုင်ဟာတိတ်မတ်မှုတွေများပါတယ်အခုတရုတ်ကတရုတ်ကွန်မြူနစ်အစိုးရကသူ့ကိုတရုတ်နိုင်ငံကိုဖိတ်ခေါ်ရမယ်ဆိုတဲ့သတင်းကြေကြေပြပြထွက်လာတဲ့အချိန်မှာဒေါက်တာနေဆိုးမောင်ဦးနေဝင်းဦးတန်းရွှေရဲ့တမက်ကိုရောင်ကြကြဖမ်းဆီးပြီးဖောင်တင်းချင်းချလိုက်ခြင်းအပြင်သူဟာဦးတန်းရွှေကိုလုံးဝအာနာဖီဆန်ကလန်လိုက်ပြီးသူရတံတွေဥနေဝင်းကိုတန်းရွှေကလုတ်ခဲ့တယ်လို့ဥနေဝင်းကိုလုတ်ခဲ့တယ်လို့ဥတန်းရွှေကိုလည်းလုတ်ဖို့သူကြိုးစားလာတဲ့အနေအထားဖြစ်ပါတယ်ဘလို့ပဲဖြစ်စီတရေမမှန်တဲ့အဖွဲ့အစည်းကတော့အချိန်တိုင်းရင်အဲ့ကြောင်းကြီးကြီးမာပြီးပြုကွဲမှာအသေးချပါပဲအဲ့တော့အခုဥတန်းရွှေရဲ့အုပ်စုကိုဂလန်လိုက်တဲ့မင်းအွန်လိုင်းဖက်စစ်အုပ်စုဟာမင်းအွန်လိုင်းတရုတ်ပြည်ကိုတွားပြီးအပြန်လေစိတ်ရှိနေနိုင်ပါမလားဆိုတဲ့တွေးစားချက်တွေကျွန်တော်တို့တွေးမိနေပါတယ်ဆိုတော့ဒါကတော့ပြမလား။ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့လည်း NLD ပါတီမှတ်ပုံတင်လာလို့ရှိရင်ခွင့်ပြုဖို့ဆိုတဲ့ဒီအတိအကျပေါ်ပြလို့မရနိုင်တဲ့ပေါ်ကြလာတဲ့သတင်းမျိုးတွေကိုလည်းကျွန်တော်တို့ဖတ်ရတာရှိတယ်။ရွေးကောက်ပွဲအပူတပြင်းစီစဉ်ပြီးတော့နိုင်ငံရေးထွက်ပေါက်ရှာဖို့မင်းအွန်လိုင်းကြိုးစားနေတာကိုလည်းတွေ့ရတယ်။တစ်ချိန်တည်းမှာပဲပြင်ဦးလွင်ကမင်းရရရှိတဲ့သတင်းရဆိုရင်ပြင်ဦးလွင်ကဖက်စစ်တပ်နဲ့ဆက်ဆိုင်နေသောလုပ်ငန်းရှင်တွေတထေးတွေအကုန်လုံးမိမျိုးကနေပြေးဦးလျင်ပေါ့အလင်းမြန်ပြေးအောင်ဦးအောင်ပြေးနိုင်မှရမယ်ဆိုတဲ့သဘောနဲ့ပြေးလင်ကြတာတွေ့ရပါတယ်အဲ့တော့အရသားတွေတာမန်မိမျိုးဒေသခံတချို့လောက်ပဲကြံခဲ့ပြီးမိမျိုးဟာကြီးနေဖို့ဖြစ်နေလို့ဖြစ်လို့ကာကွယ်ရေးအင်အားစုတွေအနေနဲ့လည်းကျွန်တော်တို့ထောက်လန်းသိရှိရတဲ့ပေးပို့လာတဲ့သတင်းချက်တွေကမိမျိုးအแทမှာစစ်တနန်းကြောင်ကအဆောင်လောက်ပဲဘာမှတနက်ကြီးတစ်ပေါက်မဖောက်ဘူးတဲ့ကောင်တွေလောက်ပဲမိမျိုးအแทမှာကြံပြီးကြံတဲ့အားလုံးဟာဒီပြင်ပဒီဝက်ဝံအပါဝင်နောင်ချိုးပါဝင်နေအားလုံးကိုခန်းစစ်ဆင်ဖို့အပြင်းထန်ခန်းစစ်ဆင်ဖို့ထွက်ခွာနေတဲ့အနေအထားရှိပါတယ်။ရှိတော့အကဲဝုံဝုံဖက်တွေဒီအဝင်16မိုင်အကွာဝေးလောက်ကနေဖောက်ဝင်လာနိုင်တဲ့တပြိုင်နက်ပြင်းဦးလင်ဟာတော်လိုင်းချက်တွေလက်ထက်ကိုအလွယ်တကူကြောက်အောင်မယ့်အနေအထားရှိပါတယ်။အဲ့တော့ပြင်းဦးလင်အောင်ကြောက်အောင်မယ့်အနေအထားကိုကျွန်တော်တို့အာယုံစိုက်နေတဲ့အချိန်မှာကြံသော
တိုးတိုးတိတ်တိတ်ခြေတန်လုံးလုံးနဲ့ချီကပ်နေတဲ့စီရေအောင်မြင်မှုအရွေးတွေကိုလည်းတော်လိုင်းတက်တွေကဆောင်ရွက်နေကြပါတယ်။ဒါပေမဲ့နှစ်ဖက်စလုံးထိခိုက်ကြဆုံးမှုအများများရှိနေတာကကျွန်တော်တို့နိုင်ငံသားအနေနဲ့ကြေကွဲဝမ်းနည်းဖြစ်ရပါတယ်။နှစ်ဖက်စလုံးလို့ကျွန်တော်သုံးသပ်ပါတယ်။ဆိုတော့အခုလက်ရှိတရုတ်ပြည်ကိုမင်းအောင်လှိုင်မသွားခင်ကျွန်တော်တို့ပြည်တွင်စစ်ရေးနိုင်ငံရေးအရွေးတွေပေါ်ပေါက်လာနိုင်စရာရှိပါတယ်။ KNU ဌာနချုပ်ကိုတော့ရောက်ရန်စကျူးကျော်တိုက်ခိုက်လိုက်တဲ့မင်းအောင်လှိုင်ရဲ့လက်ရဟာစစ်မျက်နှာပြင်ငကိုကမှနောက်ပိုင်းတိုင်းနပခအန်ကြာအန်လူဆဲဆဲအချိန်ပြင်ဦးလင်ထိဒေါ်လိုင်းတက်တွေထိုးပေါက်ပြီးတိုက်ခိုက်လာတော့မဲ့အချိန်ကြံသောသခိုင်းလူမြင်နဲ့မန္တလေးခရိုင်တိုင်းမန္တလေးတိုင်းပတ်ဝန်းကျင်ထဲမှာခြေတန်းလုံးလုံးနဲ့ထိုးပေါက်ချီးကပ်နေတဲ့အချိန်ဒီဘက်တောင်ကူတကျော်ခြေတန်းလုံးလုံးနဲ့အဆအဆအရာရာစူးစီးပြင်ဆင်စီမံဆောင်ရွက်နေတဲ့အချိန်ကရင်ကရင်ယူကိုတွားရောက်စစ်မျက်နှာဖွင့်လိုက်တာဟာမင်းအောင်လှိုင်ရဲ့နောက်ဆုံးချိန်ယူသူမိုင်မဲမှုမျိုးလည်းဖြစ်နိုင်တယ်လို့တရုတ်ကွန်မြူနတီပါတီရဲ့အားကိုးနဲ့တတိယကမ္ဘာစစ်ကို proxy war ဖြစ်မြမအမြေမှာခင်းကျင်းဖို့စီရေးချိကမှုတွေလည်းဖြစ်နိုင်တယ်လို့ကျွန်တော်တို့သုံးသပ်ရပါတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့မြမပြည်သူပြည်သားအနေနဲ့တရီတီအေးတခွဲခန်းတွေကဖားတငယ်ပမာပေါ့ရေးအေးခွက်ထဲမှာထည့်လိုက်တယ်အပူလေးနည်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 းပေးလာတယ်တကောက်ခဲနဲ့ကတော့ဖားတော့တဖြည်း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 ပူလာတော့ तू မသိဘူးတတရရနဲ့နေတာ哦ဖြည်းဖြည်းချင်းပူတော့ဒါပေမဲ့အပူချိန် तू မခံနိုင်တော့တဲ့ချိန်မှာတော့ तू တည်သွားတယ်ဆိုတော့ဆန်းသက်ချက်တွေ့ရှိရပါတယ်ကျွန်တော်ပြည်သူပြည်သားတွေအနေနဲ့ကတော့အခုတဖြည်းဖြည်းတဖြည်းဖြည်းပူလာခဲ့တာအခုဆိုရင်ရန်ကုန်ဆိုရင်နေရလိုင်စင်ကားတွေမဝင်ရဘူးဝင်မယ်ဆိုရင်ညာရီခုံပေးရမယ်ဆိုပြီးကြက်လာတာတွေ73စီဆိုင်တွေစီဆိုင်တိုင်းမပေးတော့ဘူးသူတို့ရဲ့လက်ပါစီနဲ့သူတို့လက်ဝေခံလူတချို့ပဲ73စီဆိုင်ဖုန်းငယ်ပေးတော့မယ်ဆိုတော့ smart card မဖြစ်မနေလောက်ရမယ်ဆိုတော့ညွန်ကြားချက်တွေနောက်တစ်ခါစစ်မှုမထမ်းမနေရဆိုတဲ့အနေထားမှာအသက်50အောက်လို့ဆိုခဲ့ပြီမြဲအခုဆိုရင်အသက်50အထက်တွေကိုပါမျိုးလုံးကောင်းသလားလေကားပေါ်တက်နိုင်သလားအထုတ်ထမ်းနိုင်သလားဒီအထိမိကွန်းနေမိပြီးစစ်တန်းကောက်နေတယ်ဆိုတာဟာအသက်50ကျော်လို့ငါတော့လွတ်ပါပြီလို့ထင်နေတဲ့ပြည်သူတရားလုံးကိုပါစစ်ထဲဆွဲသွင်းပြီးတော့အသေးခံခိုင်းမဲ့အနေထားတွေဖြစ်နေပါတယ်ခုမြေပြင်မှာဆိုရင်လည်းပြေးလိုက်တာတပွဲပွဲတေးလိုက်တာလည်းတပွဲပွဲလို့ပြောရမှာဖြစ်တယ်မင်းအွန်လိုင်းရဲ့လက်ပါစီတွေဖြစ်အတမဖန်စီခင်းချင်းခံရတဲ့လူတွေအာတော်လိုင်းကြီးကိုအစကတည်းကမပူပေါင်းခဲ့ဘူးနိုင်ငံကြီးကငါနဲ့မဆိုင်ဘူးကိုလို့မှကိုစားရပါကွာဆိုပြီးဖာတိဖာသာနေခဲ့တဲ့အစုအဖွဲ့တွေဟာအခုဆိုရင်နိုင်ငံရေးချားသွားပြီးလွတ်လုပ်ကင်လွတ်လိုက်ကြီးရဲ့ဆိုသွားတတန်းတုံးမပေးဘူးပြန်လွတ်ဖေးစိတ်မာရင်ဖန်ရေးစိတ်မာရင်ဖန်စစ်ကြောစစ်တပ်နဲ့တင်းနှံကြောင်ပို့ချက်ချင်းရှည်တန်းလွတ်ရှည်တန်းမှာကေယုံကရန်နဲ့တေးနောက်ကြည်စံနဲ့တေးဒီဟာတိုင်တက်ကဖိကလို့တေးစသဖြင့်ဖက်စစ်မိစ္ဆာဝါဒတိဆောက်မှုအတွက်ပြည်သူတွေဟာမြေစာပင်ဖြစ်ဒီကာလဝန်းကျင်တော့တဲ့မှာအများအများတည်ဆုံနေကြပါတယ်ဆိုတော့ကျွန်တော်တို့တိုင်းပြည်ဟာအစိုးဆုံးအခြေအနေတွေကိုကြော်ဖြတ်နေကြပါတယ်အစိုးဆုံးအခြေအနေဆိုတာမောင်မိုက်တော့ညနေတန်ကောင်အလွန်ဖြစ်ပါတယ်မောင်မိုက်ဆုံးအချိန်ဟာတကောင်လွန်ပြီးအာယုံမလာခင်အချိန်ဖြစ်တတ်ပါတယ်အဲ့တော့အာယုံရောင်ဒီမကြခင်မှာကျင်းသည်ရှိကိုရှိရမယ်ဆိုတဲ့လောကနေရာမှာအတိုင်းရောင်ဒီမလာခင်ကျွန်တော်တို့အားလုံးနားလည်မှုရှိဖို့လိုပါတယ်အဲ့တော့ဘယ်သူခွဲခွဲသွေးမကွဲပါနဲ့နော်ရောင်ဒီမမြင်ခင်ညီကိုမတိတိအချိန်မှာကျွန်တော်တို့တော်လန်သူအစုဖွဲ့ချင်းချင်းကြားထဲမှာဥပမာအခုဆိုရင်အညာဒေသအားလုံးကိုကျွန်တော်လေးစားစွာပန်ကြားလိုပါတယ်ပကပပါဖကျွန်တော်တို့ညီနောင်တွေရောဘုနကားအပါဝင်ကျွန်တော်တို့ရဲ့ညီနောင်တွေရောတိုင်းရင်းသားအစုဖွဲ့အားလုံးကျွန်တော်တို့ညီနောင်တွေရောတလေတဲစီတခီးတဲသွားကြတဲ့ကျွန်တော်တော်လန်သမားချင်းချင်းကြားထဲမှာဘလို့ပဋိပက္ခမျိုးပဲဖြစ်ပါစေကျွန်တော်တို့ရင့်ကျက်မှုနဲ့ယဉ်ကျေးမှုကိုခြေခံပြီးဥပဒေစိုးမိုးမှုနဲ့တိဆောက်ပြီးဖြတ်ကျော်ရှင်းလုံးဖို့ကျွန်တော်မြစ်တာလက်ခံကြပါတယ်ဖြစ်နေတဲ့ပဋိပက္ခတွေကိုအများဆုံးချုပ်ငင်းပြီးဖက်စစ်မိစ္ဆာဝါဒအမိမြေကကင်းပရည်တစ်ခုတက်တာကျွန်တော်တို့အားလုံးစူးစီးညီညွတ်နားလေညီနိုင်ပေါင်းဆက်ဆောင်ရွက်ပြီးချီးကပ်ကြဆီကြပါတယ်အားလုံးကိုကျေးဇူးတင်တယ်ကျွန်တော်အနေနဲ့တော်လန်ရေးတာဝန်ကိုတတ်ဆွမ်းသမျှရယ်ပြည်သူပေးရလာသမျှရယ်ကျွန်တော်နဲ့တင်းတင်းလောက်ပတ်မဲ့ထင်အပ်သောတော်လန်ရေးတာဝန်မှန်သမျှကိုထမ်းဆောင်နေပါတယ်အားလုံးကိုလေးစားပါတယ်တော်လန်နဲ့ခင်မသည်နောက်မကြခင်လာပိုင်းတော်တွင်စီးလုံးညီညွတ်သောအောင်လန်တော်အတူတူလွှင့်ခွင့်ရပါစေလို့မျှော်လင့်ပါတယ်โอเคဒါကတော့ဘွေးနေမျိုးစင်ပြောသွားတယ်တရေကောင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့အရွေတွေကတော်တော်လေးကိုကြီးမားနေတယ်ပေါ့เนาะခုနပြောရတဲ့အချိန်မှာတစ်ချက်ချင်းမှာပါတယ်ဆိုတော့ဒီတရုတ်နိုင်ငံကိုသွားတာပေါ့เนาะသူကပြန်လည်းမရှိတဲ့လေငွေဖြစ်သွားနိုင်တယ်ဆိုကြဲကတရုတ်နိုင်ငံကိုသွားတဲ့အချိန်မှာတရုတ်ကပေါ့เนาะဖမ်းထားနိုင်တဲ့အခြေအနေလည်းရှိတယ်ပေါ့เนาะဘာလို့ဆိုတော့ဒီကြားဖြတ်လုပ်ငန်းခေါင်းဆောင်ဆိုတာအဲ့လိုမျိုးနိုင်ငံတက်ပြီးမှဖမ်းရင်လည်းသူတို့ရတာပေါ့เนาะအဲ့တော့အခြေအနေတော့အမျိုးမျိုးဖြစ်နေတယ်ပေါ့เนาะအဲ့တော့ဘာဖြစ်ပြောနိုဝင်ဘာလမှာခတ်မသိဘူးဆိုရင်မအားလာပါဘူးเนาะတရုတ်နိုင်ငံကပြန်လည်းမရှိတဲ့အခြေအနေလည်းဖြစ်ဖြစ်သွားနိုင်တယ်ဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်ဒေါက်တာနေစိုးမောင်ရဲ့တရင်နဲ့ပတ်သက်ပြီးတော့ပဲထပ်ပြီးပြောထားတဲ့ဒီကြုံမင်းမင်းဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်ဘယ်လိုမျိုးပြောင်းလဲပြောင်းစားပြီးပြောထားလဲဆိုတာကြည့်အောင်စိုးမောင်ဆိုတဲ့လူသူ့ကိုသူ့ကိုအခုနာဆာကဖမ်းဆီးလိုက်ပြီဆိုတဲ့အကြောင်းကိုဒါတရင်ထုတ်ပြန်နော်
ဖမ်းကြပြီဆိုတော့တရင်ထုတ်ပြန်တယ်ဖမ်းစီအေးဥထားပြီပေါ့နော်ဆိုတော့ဘယ်လိုထုတ်ပြန်လဲဆိုတော့နောက်တစ်ခါထုတ်ချက်အတူလေးဖတ်ပြမယ်လို့လို့ရှိရင်အရှိကြီးရဲ့အတူလေးဖတ်ပြမယ်2024ခုနှစ်အော်တိုဘာ23ရက်နေ့တွင်တဲ့နော်အဲ့ဒီနေ့မှာပေါ့နော်ဒါပေါ့တော့အဲ့ဒီနေ့မှာတော့အတိပေးထုတ်ပြန်ချက်ပေါ့ဒီအချမ်းဖက်အုပ်စုတွေအားပေးအားမြောက်ပြည်ချင်းစသဖြင့်အဲ့ဒါထုတ်ပြန်တဲ့ဥပဒေရှိပြီးသားနော်ရှင်းပြထားပြီးသားအဲ့ဒီအတိပေးထုတ်ပြန်ချက်ပေါ်မျက်ကွယ်ပြုတ်ပြီးတော့နိုင်ငံတော်တည်ငြိမ်အေးချမ်းရေးကိုပြပြားစီရင်ရည်ရွယ်ကတဲ့လူမှုကွန်ရက်စာမျက်နှာပေါ်၌လှုပ်ဆော်ခြင်းဝါဒဖြန့်ခြင်းများပြုလုပ်ခဲ့သည့်ဒေါက်တာနေဆိုးမောင် Facebook အကောင့်ပိုင်ရှင်ဖြစ်သူရုံတိုင်းဒေသကြီးမယန်းကုန်းမြို့နယ်နေဒေါက်တာနေဆိုးမောင်ကိုတဲ့နော်ညနေ6နာရီခွဲမှာပြည်ကြီးတော်မြို့မှာရဲစခန်း၌တရားဥပဒေနဲ့အညီဖမ်းဆီးတင်သွင်းအမှုဖွင့်ဖွင့်လှစ်အရေးယူဆောင်ရွက်ခဲ့ပါပြီတဲ့ဆိုပြောတာဒေါက်တာနေဆိုးမောင်ကိုဖမ်းလိုက်ပြီဆိုတာကိုကျင်းသူမှုဖွင့်လိုက်ပြီဆိုတာကိုဒါအများပြည်သူကြီးညာလိုက်တာနာဆာကရဲ့ဒီတိုင်းတရားရေးအဖွဲ့ကြီးကကျင်းရတယ်ဆိုတော့ဟိုးလွန်ခဲ့တဲ့တပတ်ကျော်နှစ်ပတ်နီးပါးလောက်ကပေါ့တပတ်ကျော်ပေါ့နော်တပတ်ကျော်လောက်ကကျွန်တော်ပြောသေးဒေါက်တာနေဆိုးမောင်ဖမ်းခံရတဲ့သတင်းကျွန်တော်ပြောတယ်ဟုတ်လားမဟုတ်လားဟုတ်နိုင်ခြင်းရှိသလားဆိုရင်ဟုတ်နိုင်ခြင်းရှိနေတယ်ဆိုတော့မျိုးကျွန်တော်ရိတ်မှပြောတယ်အဲ့ဟိုးကပြောရရင်တော့ဒေါက်တာနေဆိုးမောင်ကိုခေါ်ပြီးတော့စစ်တာမေးတာမြန်တာအကုန်လုံးလုပ်ပြီးသွားပြီးတော့မှအားလုံးပြီးတော့မှအမှုဖွင့်တာပြီးခဲ့တဲ့23ရက်နေ့ကြမှာမန္တလေးပြည်ကြီးတော်မှာဖွင့်တာအစိုးရကဖမ်းထားပြီးသွားပြီးတော့ပြည်ကြီးတော်မှာဖွင့်တာအစိုးရကဖမ်းထားရဆိုပေမဲ့ခေါ်စစ်တဲ့တဘောပေါ့ခေါ်ယူဆေးပြီးတော့မှခေါ်ဆစ်စီတဲ့ဘောမျိုးလောက်တာပေါ့ပြီးတော့ခင်ဗျားကျွန်တော်ခန့်မှန်းလာတော့အခုဒါပြီးဒီရထုတ်ပြန်ချက်ပြီးကျွန်တော်ခန့်မှန်းချက်လာမယ်ကျွန်တော်ခင်ဗျားမင်းသိနေလားမင်းသိလို့လားမင်းပါလဲလျှောက်ပြောလာလို့လျှောက်ပြောရဲပဲပြောခန့်မှန်းလာလို့ကျွန်တော်ပြောတာကိုခန့်မှန်းလာကျွန်တော် journalist တွေကခန့်မှန်းတဲ့အလုပ်လေးလုပ်ရပါတယ်နော်ခန့်မှန်းလာပါလဲဆိုတော့ဒေါက်တာနေဆိုးမောင်ကပြီးခဲ့တဲ့ဟိုဒေါက်တာဆွမ်းမောင်ကွယ်လွန်ဆုံးပါမှုကိုတွားတယ်နေပြီးတော့ sorry မင်းလေးကိုတွားပြီးကာရဝပြူလေပေါ့ဗျာတွားလုပ်တယ်အဲ့မတိုင်ငယ်လေးပို့စီတင်တယ်အဲ့ဒီမတိုင်ငယ်ဟိုးအရင်ပို့စီဆိုပူတော်ဆိုးသေးတယ်ပြောရင်တီစဲအာနာမဲအဖွဲ့စည်းအပေါ်မှာသူကရွေးတယ်လို့စောင်းတယ်လို့ပုတ်ခတ်တယ်လို့ခင်ဗျာလက်သုံးချောင်းထောင်ပြီးလှုပ်ချက်ဆိုတော့သူကိုယ်တိုင်ဆန္ဒပြတယ်ရွေးတယ်လို့စောင်းတယ်လို့ရေးတယ်စသဖြင့်ပေါ့ဗျာဟိုအမြင်ကတ်စပွဲကောင်းတော်မူရှိတယ်အဲ့တော့တက်မတော်မိသားစုအတိုင်းဝိုင်းတက်မတော်အတိုင်းဝိုင်းတက်မတော်အကြီးကြီးတွေနောက်တစ်ခုကပြည်ခိုင်ပြုတ်ပါတီဝင်တွေနဲ့သက်ဆိုင်အကြီးကြီးတွေနောက်တစ်ခုကတချို့တက်မတော်ထောက်ခံသောပြည်သူတွေအဲ့လိုလူတွေကြတော့မျက်မှောင်ကျိုးတယ်ကြည်ရတယ်ဒီလိုကြည်ရတယ်မျက်မှောင်ကျိုးတယ်ဘာလဲဦးသားရွှေရဲ့တမန်ဟောင်းမို့လို့မလုပ်ရတာလားဆိုတော့မျိုးကြီးမိကုန်းထုတ်ကြရတဲ့အဖြစ်ဖြစ်လာတယ်ဒါတော့ကြောင့်ဖြစ်တယ်အဲ့လိုဒီဖြစ်လာအောင်ပဲဒေါက်တာနေဆိုးမောင်ကလက်တံပြောင်းတယ် Facebook မှာတက်တက်ကြီးတယ် comment တွေမှာရေးတယ်အာဒီတည်းတက်လာတဲ့ခေါင်းဆောင်ကရကြမရှိအောင်ရေးတာမျိုးရှိခဲ့ပုံလေတဲ့တော့မရေးဘူးပေါ့ဗျာခင်ဗျားဥပမာလေးတွေနဲ့ဟိုလိုဒီလိုဝိဝါကြီးကယောက်ျားလိုမရေးဘူးပေါ့ဗျာတဲ့ပြောရအောင်ယောက်ျားနော်အဲ့လိုမျိုးပြောနေပြောစားပြောရမှာတို့တော်တော်လေးကြောက်ရွံ့နေတဲ့အခြေအနေဖြစ်ပါတယ်နော်စာလေးတစ်ချောင်းကြီးရတာမှကြောက်နေတဲ့ဒီဘဘရဲ့ဖက်စစ်တက်ဖြစ်တယ်နော်အဲ့လိုမရေးဘူးပေါ့အဲ့လိုဆိုတော့ရေးနေတော့ကြာတော့လူတွေကဝေမှန်လာတယ်အဲ့ဒီဟိုချမ်းအကုန်လုံးကကြည့်နေတာပေါ့လူဦးရဲ့ထုတ်တော်ကလည်းအဲ့ဒီအတိုင်းပဲအာရေးနေတာခနဲ့သလိုလိုရည်သလိုထဲ့သလိုဘော့သလိုလိုရေးတာနောက်ဆုံးပြီးလဲပြီးတော့ငါးလေးတစ်ခေါင်းနဲ့ထောင်းနဲ့တန်းတော့တာပဲအဲ့ကြောင့်တို့ခါကြရရင်စကားလေးတခွန်အသိကြောက်စရာကောင်းတယ်ကျွန်တော်ကနေ့တိုင်းပြောလို့ကိုကပူကြောက်တယ်ဒါပေါ့တော့သူကတားရီကိုရေးလိုက်တာကြီးအဲ့တော့သူကဒေါက်တာနေဆိုးမောင်ကအဲ့လိုရှေ့မှာအချိန်ချင်းခလို့ခနဲ့ရေးထားတယ်တပုံးကြီးပဲကျွန်တော်တို့ပြန်ပြီးတော့ Facebook ပြန်လှမ်းကြည့်တပုံးကြီးအော်ကမန့်တွေချကြည့်တပုံးတွေ့နေမယ်ခင်ဗျားအဲ့လိုဖတ်ပြီးလို့ရှိရင်ခင်ဗျားသာအဲ့နတ်ဘက်ကဘက်ကလူသားကြီးလူသားဆိုရင်ဖမ်းတာအောင်နေလေးလို့ပြောလိမ့်မယ်အဲ့လောက်ထိကြီးတာကဲနော်ဒါပေါ့တော့အဲ့တော့သူ့ကိုဒေါက်တာနေဆိုးမောင်ကဦးစော်မြင့်မောင်ရဲ့နိုင်ကိုသွားတယ်သွားပြီးတော့နိုင်ပြီးတဲ့အချိန်ခွန်ရက်ပြည့်ပြီးတဲ့အချိန်ကြမှခွန်ရက်မြောက်ပြီးမှကိုလုံးနဲ့မြေကြတယ်နောက်ရက်လဲတယ်ခွန်ရက်ကြော်ပြီးတဲ့နောက်မှသူ့ကိုခွန်ဖန်စီခေါ်ယူပြီးတော့ထိမ့်သိမ့်တာထိမ့်သိမ့်တယ်မေးမြန်းတယ်သဘောမေးတယ်အဲ့လိုမေးတဲ့အချိန်တွေတွင်းမှာဖြစ်နိုင်ခြေရှိတယ်ဟာလေပြပြမယ်ဒေါက်တာနေဆိုးမောင်ကသားဒါကိုနေရှင်မရှိသေးအောင်ပေါ့ तू ကလည်းသူ့အဖေဖန်ခံရတယ်ဆိုတဲ့အချိန်မှာ तू ကလည်းအဖန်ခံရတယ်ဘာဖြစ်လဲလို့ तू သားတယောက်နေတယ်ဒီလိုဖြစ်မထင်လို့လား तू ကလည်းဖန်ခံရတဲ့စကားကြတော့ तू ဖိုးဘက်ကအဖိုးနဲ့မိသားစုတွေပြောမှာပေါ့ဗျာဆက်သွယ်ပြီးတော့အဖိုးဘာညာပေါ့ဒါတွေကသူပြောမှာပေါ့အဖိုးတို့သတင်းပေးရမှာလေဦးသားရွှေကြီးအဖိုးအတူအဖေတို့ဒီလိုဖမ်းသွားပြီဘာညာပေါ့ပြောမှာပေါ့အဲ့တော့အဲ့ဒါမျိုးတွေပေါ့အကူကြီးတောင်းစစ်ကူတောင်းတာကြီးလုံးလိမ့်မယ်မိရွှေသွေးအောင်လုံးကိုလုံးလိမ့်မယ်အဲ့တော့ပဲတီဆက်အောင်ဖွေးသီးတို့လည်းအဲဟိုတက်ညာစဉ်းစားပေးဖို့ဆိုတာမျိုးတွေသူ request လုံးလိမ့်မယ်လုံးကိုလုံးဘာလို့ဖမ်းမနေဘူးအဲ့လိုမလုံးဖမ်းမနေဘူးအလုံးကိုလုံး okay လုံးမှာဆိုတော့ဟုတ်ပြီ तू လောက်တော့ရောလက်ခံသလားဆိုဟိုကလောက်ထားတယ်သူ့အဖေလောက်ထားလို့ရကြီးတယ်လေခင်ဗျလက်ခံနိုင်တဲ့အကိစ္စတွေမပါတော့ဘူးဖြစ်နေပြီဖြစ်နေတဲ့ခါကျတော့ဥပဒေရအမှုဖွင့်မှာကိုရတော့မှာဖြစ်လာတယ်မှုဖွင့်မှာရတော့ဆိုတော့မှုဖွင့်နေဖြစ်လာတယ်အဲ့တော့ဂျားထဲမှာပွင့်ပွင့်ဒေါက်တာနေဆိုးမောင်ဖမ်းဆီးခံခြင်းဇလန်းရဲ့နောက်မှာနေရှင်သွေးအောင်လဲတခါတည်းပြာခတ်ပြီးတော့သူလက်ဆိုင်ဟိုပြောဒီပြောဟိုဆက်ဒီဆက်တွေလောက်ရလိမ့်မယ်အဲ့လိုပဲဦးသန်းရွှေကတော့ဦးသန်းရွှေတော့တည့်ရတိုင်းပေါ့ဗျာအစကတည်းကသူတက်မှတ်တော်မဟုတ်တော့လေသူတမန်ဟောင်းဖြစ်သွားတာလေတမန်ဟောင်းဖြစ်အောင်လုပ်ခဲ့ပြီးပြီပဲသူကတော့ AC ပဲကောင်းတော့သိရှိမှာပေါ့ဦးသန်းရွှေကတော့ကျွန်တော်တင်နေအဲ့လိုအဲ့ဒီဟိုအဲ့ဒီဦးသန်းရွှေကတော့ very smart ပေါ့ very smart ပါ smart ပြောလို့ဆိုနေတော်တော်နေဆိုးမောင်ဒီလိုဖမ်းသွားပြီဆိုတာတိသူတိတာနဲ့သူမှတ်ချက်ပေးပဲနေလိမ့်မယ်။ဟောအေးဒီလောက်လည်းသူနေလိမ့်မယ်။ဘာလို့ဆိုတော့သူကဒါသူကဟိုဘောမနေပါနော်။ကဲတော့ဦးသန်းရွှေအဲ့လိုပုတ်ပင်းနေစိတ်ဆိုးခဲ့သည်ရှိတော့ဦးသန်းရွှေကသူကထောင်ထဲထည့်ပဲအနေထားမှာရှိပါရဲ့နော်။ရှင်းရှင်းလေးပဲလीအဲ့လိုနေရမှာလीနော်။အဲ့တော့
်မြွှေသွန်းအလုရှုသွားမယ်ဒေါက်တာနေစိုးမောင်ရဲ့ညီကောင်တော်လေးအလုရှုသွားမယ်ပြီးမကျင်းတဲ့ချက်တွေတောက်တောက်ခေါက်တွေနဲ့အိမ်ထဲမှာတစ်ကျစ်တောက်ခေါက်တာရှိမယ်စိတ်ဆိုးတာရှိမယ်အာဟိုလူကပြောဒီလူပြောဟိုလူနဲ့ဆက်ဒီလူအဲ့ရှိမယ်စိတ်တွေဆိုးကြမယ်ဒေါက်တွေကန်းကြမယ်ဒါပေမဲ့ပေါ်တယ်လေးမကန်ရတော့ဘူးငါတို့ကထပ်ဖန်ခံမှာဆိုလို့အဲ့လိုရှိမယ်ဇလန်းတွေကရှိမယ်ဒါပေမဲ့အဲ့လိုလုံနေလုံနေဂျားထဲမှာရက်တွေနဲ့ကြာပြီးတော့အခု23ရက်နေဆိုတဲ့ဒိတ်နဲ့အမှုဖွင့်တာအမှုဖွင့်တာတော့23ရက်တိပြောရင်တော့ခေါ်ယူထိမ့်သိမ့်တယ်မင်းမြန်ဆွေးနွေးတယ်နောက်ဆုံးတော့ဘာလဲဆိုတော့အမှုဖွင့်တယ်ပြောချင်တာခေါ်ယူထိမ့်သိမ့်မင်းမြန်ဆွေးနွေးဆိုတဲ့အဆင့်ကဘာလဲဆိုတော့တို့ပါသူများပြန်ပြီးတော့များတောင်းမန်တာတွေသူတို့ခုခုပေါ့ဗျာအဲကျွန်တော်တော့မှားသွားတယ်ဗျာအဲ့ဗျာကျွန်တော်ဒီကိစ္စကျွန်တော်ပြောသိမှုကျွန်တော်ပြောလိုက်ပြီဗျာစင်ကောင်းဗျာကျွန်တော်တောင်းမန်တယ်ဗျာကျွန်တော်ကျွန်တော် Facebook မှာလည်းပြန်တက်ရေးပါမယ်ဗျာစသဖြင့်ဗျာနည်းနည်းလေးဟိုနည်းနည်းမှဖြစ်လိုက်လို့ရှိရင်သေချာပေါ့ဟိုအနေကင်းဖြစ်လာနိုင်ပြီပဲကျွန်တော်ထင်တယ်နည်းနည်းလေးသူကလည်းဟိုလုံးဝဘာဖြစ်လို့ထင်ပါလဲငါတော့ငါလုံရဲလောက်ဘူးလူသင်တယ်လားမသိဘူးအဲ့တော့ခုတော့လောရဆိုတော့အမှုဖွင့်ခံရပြီဆိုတော့ထောင်းတဲ့ရောက်ဖို့ပဲသေချာသွားပြီပေါ့နော်ဆိုတော့အမှုဖွင့်ခံလိုက်ပြီဆိုရင်တော့ထောင်းတဲ့ရောက်ဖို့များပါပြီအမှုမဖွင့်အမှုရင်းမဖွင့်သေးရင်တော့လွတ်နိုင်တယ်အမှုရင်းဖွင့်လိုက်ပြီဆိုတော့ရသွားပြီအဲ့ဒါဆိုတော့တရားရုံးကိုသွားလိုက်တရားတက်လိုက်ဟိုပြီးတော့မှတရားရုံးကချမှတ်တဲ့အမိန်လေးနဲ့ခံလိုက်ဖို့ဒါပဲရှိအဲ့တော့တော်တော်နေဆိုးမောင်ကဒီလိုရေးနေတာလေးပတ်သက်လို့ရတော့ဗျာခင်ဗျာဟိုဟိုသူ့သူရေးတော့ကြည့်ပြီးတော့စိတ်ထဲမှာမကောင်းဖြစ်နေကြတဲ့လူတိုင်းဝိုင်းတစုရှိတာဟုတ်ဗျာခင်ဗျာလူတိုင်းဝိုင်းတွေအခြေကြီးလေဗျာဟိုတက်မတော်တာမိသားစုကလည်းလူတိုင်းဝိုင်းတစုပဲတက်မတော်တာမိသားစုတိုင်းဝိုင်းလည်းတန်းနေချီရှိတယ်ဗျာခင်ဗျားတို့စဉ်းစားလို့တန်းနေချီရှိတယ်တော့တက်မတော်ထောက်ကန်သူမိသားစုကလည်းတန်းနေချီရှိတယ်ပြည်ခံပြိုးကလည်းတန်းနေချီရှိတယ်မြန်မာနိုင်ငံမှာ NLD တွေကြီးပဲနေတာမဟုတ်ဘူးပြောကြည့်နာလေစစ်တပ်ကိုမုံတိကြသူများကြီးပဲစုနေရလဲမဟုတ်ဘူးဒီတိုင်းပြည်ကစစ်တပ်ကိုမုံတိကြသူများစုနေရမှာမဟုတ်လို့ပြည်ခံပြိုးကိုမုံတိကြသူများကြီးပဲစုနေရမှာမဟုတ်ဘူးဒီတိုင်းပြည်ကအယောင်ဆုံးနေဖြူပြနေဝါအယောင်ဆုံးနေအဲ့တော့သူကတစ်ဖက်တစ်ဖွဲ့စီတဲ့ဘက်ကိုသွားပြည့်မှာရက်ပြီးတော့တစ်ချိန်တော့ကလည်းတက်မတော်ကအရာရှိအောင်သူလုပ်ခဲ့တယ်တစ်ဖွဲ့ပြည့်ပါသွားရက်ပြီးတော့ရက်ရင်လည်းပြည့်ပြည့်ဝရက်မရက်ရင်လည်းမရက်နဲ့ရေးရတယ်တိတိမီတိတိတိဟိုလိုဒီလိုမလုပ်နဲ့အဲ့လိုမျိုးပုံသွားဟိုလိုလိုဒီလိုလုပ်တဲ့ခါကျတော့အေးပါလေလုပ်တဲ့ခါကျတော့လည်းမတတ်နိုင်ဘူးပေါ့နော်အဲ့တော့တချိန်တော့သူတက်မလို့သားဆေးပူကြီးပေါ့နော်ဆေးရဆေးတက်ကဒါဆေးတက်ကဆရာအောင်ပေါ့ဆရာအောင်ပူကြီးလုပ်ခဲ့တာပဲသူလည်းတက်မလို့ရဲ့အရေးဝါအာဝါသားနဲ့သူကင်းမှမကင်းလားဟိုတက်မလို့ရဲ့ထိတ်ဆုံးကောင်းဆောင်ရဲ့တမီးကိုယူတယ်ပြီးတော့တက်မလို့ရဲ့ထိတ်ဆုံးကောင်းဆောင်တမီးကိုယူပြီးဩဇာကြီးမာလာတယ်ဒါလည်းကဒီလောက်ဝဖြစ်နေတော့တန်းတဲ့အတိုင်းဝင်းတွေကကြည့်ပြီလေဟာဒီကောင်ကွာဆိုတော့မျိုးပေါ့သူတို့ပြောမယ်စကားမျိုးနော်ဒီကောင်ကွာတက်မလို့ကကျွေးတဲ့ထမင်းစာကြီးလာတဲ့ကောင်ကွာတက်ကူများဒီစော်ကားလောက်ရသလားဆိုတဲ့ feeling မျိုးတွေတက်မလို့သားရဲ့အတိုင်းဝင်းမှာလည်းရှိတာပဲဒါကြောင့်မို့လို့ဒီခံစားချက်တွေကိုလည်းထည့်စဉ်းစားပြီဘာလို့လူတွေလေနော်ကျွန်တော်ကအားလုံးကစမ်းသားမှာလူတိုင်းမှာဒီနိုင်ငံမှာမွေးဖွားကြီးပြင်းလာတဲ့လူတွေကတော့တောက်တက်မတော်သားဖြစ်သွားမယ်ရဲဖြစ်သွားမယ်အစိုးရဝန်ထမ်းဖြစ်သွားမယ်ပြည်ခိုင်ပြိုးဖြစ်သွားမယ် NLD ဖြစ်သွားမယ်တိုင်းသားလက်နက်ကိုင်ဖြစ်သွားမယ်တိုင်းသားပြည်သူဖြစ်သွားမယ်ကျွန်တော်တို့အရသာပြည်သူဖြစ်လာမယ်ကဏ္ဍလိုက်သူအယောင်ဆုံးနေတာအဲ့ဒါကိုငါတို့အယောင်မှမှန်တယ်ဒီဘက်အယောင်ကုန်မှားတယ်ဆိုတော့ကဲနော်ဘာပြောပြောတော့နေစုံမောင်ရဲ့ဒီ post လေးအားလုံးသိပြီးသားကြည့်ပြီးသားဖြစ်လောက်ပဲနော်ကျွန်တော်ရဲ့ community မှာလည်းကျွန်တော်တင်ထားပြီးတယ်ပေါ့နော်အဲ့တော့ post ကတော့ရိုးရိုးလေးပဲနော်ဒါတော့ဇော်မြင့်မောင်ကိစ္စနဲ့ပတ်သက်ပြီးတော့ဒီမန်လေးအကြောင်းသူထည့်ပြောအဲ့လောက်ပဲပါတာပေါ့နော်စစ်ကောင်စီပြောတဲ့အကြောင်းတကြောင်မှမပေါ့အဲ့ဒါကိုဂျေဝင်ပြီးတော့ပေါ့နော်ဖမ်းဆီးလိုက်တာဒီကိစ္စကတော်တော်လေးကိုနော်သူတို့ဘက်အချမ်းပါပေါ့နော်တော်လိုင်းဘက်မှာတော့ဘာမှပြဿနာမရှိမှသူတို့ဘက်ချမ်းပါတော့တော်တော်ကြီးပြိုကွဲမှုတွေဖြစ်လာမျိုးဆိုတော့ယုံကြည်ပါတယ်နော်ခုနကသူပြောသလိုဆိုရင်နီရှိတွေးအောင်တို့ဘာလို့တော့မှာနော်သူတို့ဆက်ပြီးတော့မှားတယ်ဘာညာဖြစ်လာတယ်ဆိုရင်ဖမ်းဆီးမဲ့အနေထားမှာရှိတယ်ပေါ့နော်အဲ့တော့ဦးတန်းရွှေမိသားစုလေသူဒီဘာမှမစလို့ရဲတယ်မင်းအောင်လည်းလွတ်ပြေးမှာမဟုတ်ပါဘူးနော်ရေဝရှန်လေးတင်ဆက်ထားရပေါ့နော်ဒီပြင်ဦးလင်းနားမှာရှိတဲ့စစ်ကောင်စီနဲ့တော်လိုင်းတိုက်ပွဲတွေထဲမှာတော်လိုင်းတိုက်ပွဲတွေကဘယ်အခြေအနေတွေရောက်နေလို့ဆိုတာသူတိစထားနားတော့ကြည့်အောင်နော်ဆိုတော့ဒီအခြေအနေကိုလည်းသူကသိနေပြီးသားသူတို့ရဲ့ငယ်ရိုက်ကိုတက်ပြီးတော့ရိုက်တော့မဲ့ရိုက်ခံရတော့မဲ့အခြေအနေမှာလဲကျွန်တော်ဒီကနေ့မှာပဲနောင်ချုံနဲ့ပြင်ဦးလင်ဂျားမှာရှိတဲ့အကြမ်းမဲ့ဖက်စစ်ခွေးတွေတရင်စစ်ကြောင်းတစ်ကြောင်းဘဲကိုပျောက်သွားတယ်ကျွန်တော်ယူပါတယ်ဆိုတော့နောက်ကပပတ်ကြီးတွေကပြင်းတွေကိုမကတ်နိုင်ဖို့အတွက်အကြမ်းဖက်ဖက်စစ်ခွေးတွေကိုတေးခြင်းအားဖြင့်ဖြစ်ခြင်းအားဖြင့်ဆိုပြီးတော့စစ်ကြောင်းဖိုးခိုင်းလိုက်ဆိုတော့နေကြုံလာတဲ့အကြမ်းဖက်စစ်ခွေးစစ်ကြောင်းကိုပြင်းတွေပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေမန်လေး PDF တွေပြီးတော့ပူးပေါင်းတပ်ဖွဲ့ဝင်တွေအပုတ်ကျိတ်လိုက်တာသူတို့အကုန်လုံးခွေးပြည့်ဝက်ပြင်းနဲ့အတူအပြတ်တွေနဲ့အသေးပြောက်ညားပြသွားတယ်ဆိုတဲ့ဘင်းထွက်ပေါ်လာဆိုတော့ဒီတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့လက်ဖန်ကြရင်တော့တိတိကျကျကျွန်တော်တို့ထုတ်ပြန်ကြေညာပေးပါမယ်ဟုတ်ကဲ့ဒီလိုအခြေတရေကောင်းနော်တရေကောင်းမန်လေးမှာရှိတဲ့သူတွေဘာတွေဖြစ်နေကြပြီဆိုတော့ကောင်းရင်ကြီးကိုတမော့မော့နဲ့လုံလုံရေးတော်မှကောင်းကောင်းမုံမုံမဆောင်ရွက်နိုင်တဲ့အကြမ်းဖက်ဖက်စစ်ခွေးတွေရဲ့ဖြစ်ကိုနေရာထဲမှာကိုနေပြီးတော့တိမ်မာကိုကြောက်နေတဲ့သူတွေအကြောင်းပါနောက်ဆုံးမှာဘလို့မှမတက်နိုင်တော့တဲ့အခြေအနေမှာသူတို့ဟာအကြအမြင်ရပါတယ်ဆိုတော့ခုံကြီးတစ်ပါးကိုပင့်ပြီးတော့စိုးနေပါတယ်ချက်ပြီးတော့ခုံကြီးရှိမှသူတို့ရဲ့ပင်နေလဲဆိုတာကို
အရေးကြီးမင်းမြန်နေတဲ့အကြောင်းကိုကျွန်တော်တို့ကြားသိလိုက်ရပါတယ်။ကဲခြေရလို့နော်ကျွန်တော်တို့ပြည်သူတွေဒီသတင်းကိုကြားတယ်ဆိုရင်တော့ပြုံးပြီးရင်းမိမယ်လို့ကျွန်တော်ပြောလဲပါတယ်ဗျာ။ဟုတ်ကဲ့ပါ။ဘီရကြာအယူအဖွဲ့ဘီယူအာနာယူအဖွဲ့ဆိုတော့ကျွန်တော်ရှေ့တန်းမှာလည်းတွေ့ရမှာပါ။ပဒီလေးတွေလက်မှာစွဲလို့လေဘေးမှာလည်းအစ်တီပြီးတော့ကြည်ကွင်းကလာတွေကလည်းအိုးထုတ်ပင်မော်အဲ့ညီတွေမှာရောအာနေရာတိုင်းမှာကျွန်တော်တွေ့ရတာကြည်ကွင်းကလာဆိုတော့ကြည်ကလည်းပွင့်ပါတယ်ကျွန်တော်ရမိပါတယ်အဲ့ဒီစေကလေးဒီနာကပ်ပြီးတော့ကြည်ကဖောက်ဝင်သွားတာဆိုတော့ကျွန်တော်ရဲပေါ်လို့ဆိုဒီကြည်ကွင်းကလာတွေနဲ့ပတ်သက်ပြီးတော့အများတဲ့ပေါ့နော်ပြီးဖို့လူမှုကွန်ရက်ဆိုရှယ်စာမျက်နှာမှာကျွန်တော်ရမိပါတယ်ကိုတင်ပြနေကြဗျကြည်ကွင်းလားမကွင်းလားတော့မသိဘူးပြစ်လိုက်တဲ့အချက်တိုင်းအချက်တိုင်းကခေါင်းပွင့်ပြီးပဲဟုတ်ပြီကြောင်းသွားတယ်လက်ရှိမန္တလေးထဲမှာဖြစ်ပျက်နေတဲ့အခြေအနေပါမန္တလေးထဲမှာရှိတဲ့ကျွန်တော်ခေါင်းကြီးပိုင်းတွေကလည်းပဲတော်တော်လေးကိုခဏမင်းဖြစ်နေတာဒါကြောင့်ကျွန်တော်ပြောတာဒါပြည်သူအားလုံးရဲ့တိုက်ပွဲဒီတိုက်ပွဲမှာအာနာယူပုတ်စုဘလို့မှလလန်းထူစရာအကြောင်းမရှိဘူးကဲဒါတော့ရဲဝရှမ်းလေးတိဆက်ထားတဲ့ဒီမဲ့ဖြစ်ပါရဲ့နော်ပြည်ဦးလေးနဲ့ပတ်သက်ပြီးတော့လေအောင်ပွဲတွေရရှိနေတယ်ဒီထိုးစစ်ဆင်လာတဲ့ဒီစစ်ကောင်စီတရင်တွေကိုပြန်ပြီးတော့ခြေဖို့နိုင်နေဆိုတော့တွေ့ရမှာပေါ့နော်အဲ့တော့သတင်းတွေဆက်ပြီးတော့ကျွန်တော်တို့စောင့်ကြည့်မယ်ဆိုရင်တော့ပြည်ဦးလေးကတော့တော်တော်လေးကိုအန္တရာယ်များတဲ့အခြေအနေမှာရှိနေပါပေါ့နော်တော်လိုင်းတပ်ဖွဲ့တွေဒီခုနဘွေးနေမျိုးစင်ပြောသလိုပဲပေါ့နော်ဒီပြည်ဦးလေးတဝိုက်ကထိုးစစ်ဆင်တဲ့နေရာတွေကိုတော်လိုင်းတပ်ဖွဲ့တွေချင်းမှုပြီးသွားပြီဆိုရင်တော့ဒီပြည်ဦးလေးထဲမှာတော့စစ်သားတွေတိတ်မရှိတော့တဲ့နေထားဖြစ်တဲ့အတွက်ပြည်ဦးလေးကပေါ့နော်အလွယ်တကူကြာသွားမယ်ဆိုပြီးမှခံမှန်းသုံးတက်ချက်လေးတွေဖြစ်ပါတယ်နော်ဟုတ်ကဲ့နေ့လေးကတစ်ဖြတ်ဗီဒီယိုလေးကဒီလောက်ပါမယ်နော်စာဆုံးကြည့်ပေးသူရောက်စီတိုင်းထူပဲကျေးဇူးတင်ပါတယ်ညကြမှာကျွန်တော်သတင်းအစုံတစ်ပုဒ်နဲ့တွေ့ကြမယ်နော်